ားမှာဟောကုတော်အိမ်မှာနပန်းလုံးလားဟောသူ့အဖေနဲ့ပဲအကောင်လုံးအချင်းနေရောရုပ်တရောအဖေနဲ့ပဲပို့တူတယ်လို့တော့အဲ့လိုခံစားရတယ်အဲ့လိုဒေါသကြီးရဲ့စိတ်မရှိဘူးအဲ့လိုမျိုးပေါ့နော်အဲ့လိုကလေးလေးအဲ့လိုမျိုးတော့ဖြစ်တယ်ဟောမြက်ကလေးပွဲတက်တဲ့ဘာတွေကအရင်ကြီးလည်းမရှိဘူး vlog တွေဆိုလို့ရှိရင်ကိုကကြုံမတော်ရိုက်တာဆိုတော့များသောအားဖြင့် Scarlet လေးနဲ့ကအများနဲ့အိမ်မှာအတူတူနေဖြစ်တယ်အဲသူစားဖို့တောက်ဖို့ကိုယ်ပဲစီစဉ်ပေးရပါတော့အိတ်တဲ့ချိန်တိသူ့နာမသွားဖះရရှိခိုးပေးရတော့ဘာရောဆဆရရကိုကပဲရေထိုးပေးရဲ့အဝတ်စားလဲပေးရစားကိုပဲပေါ့နော်ဟုတ်ဟောအဲ့လိုမျိုးတော့မရှိပါဘူးမြက်ကအချိန်ရရင်ရတယ်လို့မျိုးကိုကဒီအမှုပညာဘက်ကိုလည်းလုပ်တယ်ပြီးတော့စကသမီးလေးနဲ့လည်းအချိန်ပေးဖြစ်တယ်မိသားစုနဲ့လည်းကိုကအချိန်ယူဖြစ်တယ်ဆိုတော့မြက်တွက်တော့ဟိုဘယ်လိုမျိုးတော့မရှိပါဘူးဟုတ်ကိုကတော့ငယ်သေးရောအဲ့လိုတော့မရှိသေးပါဘူးဟုတ်တခြင်းဖွင့်ပြီးတော့နားထောင်ရတော့ကြိုက်တယ်လို့ကားရိုက်ပါကြီးစီလို့ရှင်သူ့ကိုသူ့တခြင်းလေးတော့အများတန်းဖွင့်ထားပေးရတယ်သူကြိုက်တဲ့ဟာလေးပေါ့ဟုတ်ရှိရပါဘောအများတန်းသူကသူ့ဖေပဲချစ်တယ်လူအဲ့လိုနှစ်ယောက်ရှင်ပြီးခေါ်လိုက်တော့မှသူ့ဖေနောက်ပဲသူကလိုက်တယ်လို့ဟုတ်ဖြစ်ချင်တဲ့ဆန္ဒကတော့သူကအဲ့လိုဖရာတရားတည်တဲ့ကလေးပေါ့နော်ယဉ်ကျေးလိမ့်မာတဲ့ကလေးမြက်ကတော့အဲ့ရပဲအဓိကဖြစ်စေချင်ပါတယ်ပညာတတ်ဖြစ်စေချင်တယ်ဒါပါပဲဒါတော့ပါပဲဟုတ်ဟိုပါလေမိန်းကလေးမှမဟုတ်ပါဘူးယောက်ျားလေးရောမိန်းကလေးရောသူတို့ရအဓိကငယ်ငယ်ကလေးရမိမရဲ့ဆုံးမမှုအောက်မှာအနာခံမဲ့ကလေးကတော့များတော့မိဘစကားတိတ်လဲနာမထောင်ချင်ကြောင်လေးမြက်တို့ကိုယ်တိုင်လည်းအဲ့လိုပဲဒါမဲ့ဟိုဖရာတရားနဲ့သွားမယ်ဆိုလို့ရှင်ဖရာရဲ့အဆုံးမအောက်မှာနေမယ်မိဘရဲ့အဆုံးအောက်မှာကိုယ်ရဲ့ညံနဲ့ရှင်ပြီးတော့သွားမယ်ဆိုလို့ရှင်တော့ကိုယ့်အကူလည်းထိန်းနိုင်သွားမယ်လို့မြက်ကတော့ထင်ပါတယ်ဟုတ်ဟိုမပီကလာပီကလာရောရှောက်ပြောနေဘာပြောလဲတော့မသိဟောအာဂါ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 လေးကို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 ရောပြောနေဘာပြောလဲတော့မသိဟောသူကတော့နံပါတ်1ကသူ့သမီးဖြစ်သွားတယ်သူ့မိမကတော့နစ်ပေါ့နော်အဲ့လိုဖြစ်သွားဟုတ်ပြီးတော့မြက်တို့မြက်ကိုလည်းအရင်ကတယောက်တည်းအမှုပညာလောက်တော့လည်းမြက်ကိုချစ်ပေးရဲ့ခုမိသားစုရလာတော့လဲစကားလက်လေးအစအချစ်ပေးကြတော့တပေးအောက်စီဒါန်ကျေးဇူးတင်ပါတယ်လို့ပြော